meet you again. So this video is for unit 10 part 2. Okay, so chero diniga di unit 10 unit 10 အတွက် channel ဒီ part 2 လေးကိုဆက်ပြီးတော့သွားမယ်ပေါ့နော် channel မနေ့အရင်နေ့ကပြောခဲ့တဲ့အပိုင်းကနေကြံခဲ့တဲ့အပိုင်းကနေစပြီးတော့မှဆက်ပြီးတော့ဆွေးနွေးသွားမယ် Okay, so now let's start it. So maybe like in the next paragraph you will see like girls who are tall usually learn to be dainty and small. So girls who are tall, so in that sentence the subject is girls who are tall. So yes she the main clearly got it. Yes she the main clearly like tall girls, right? So usually learn to be dainty and small. Usually learn to be mean like maybe they admire or they love or like that, right? So the belowမျိုးကြိုက်ကြလဲဆိုလို့ရှိရင် dainty and small. So here dainty and small mean like small is တေးသေးတွယ်လေးလို့ပြောချင်တာ so သူတို့ကဒီမှာကျတော့ dainty ဆိုတာကြနူးနူးရွရွတိမ်မွေးမွေးလေးနဲ့တေးတွယ်လေးသူတို့ကဖြစ်ချင်တယ် and vice versa ဆိုအပြန်အလှန်အားဖြင့်အဲ့လိုပဲအပြန်အလှန်အားဖြင့်နဲ့ so plump girls with rosy round face. So in that sentence subject is plump girl with rosy round face. So ဒီလို plump girl ဆိုတာဝဝကကမိန်းကလေးတွေက with rosy round faces. So မျက်နှာကဒီလိုနှင်းစီဘူးလို့ပုံစံမျိုးဖူးဖူးလေးတွေဖြစ်နေတာပေါ့အဲ့လိုမိန်းကလေးတွေဝဝကကမိန်းကလေးတွေကတဲ့ would love to be paid ဘာကြိုက်လဲဆိုလို့ရှိရင် pay ဆိုတာအသားရည်ဖြူဘက်ဖြူရောနဲ့ and delicate ဆိုနူးနူးညံ့ညံ့တိမ်မွေ့မွေ့လေးနေရတာကိုသူတို့ကအသားရည်ဖြူခြင်းနဲ့ဖြူလေးနဲ့ဒီလိုတိမ်မွေ့မွေ့လေးဖြစ်ချင်တယ်လို့ပြောတာ and then so here pay and delicate and then like plump are adjective, right? They all are adjective. And dainty and small is also adjective. And then so next sentence is slender girl with very white skin. So slender girl so low wow pain and main lady. Slender girl with very white skin. ပြီးတော့ပိန်ပြီးတော့မှသူအသားအယမ်းဖြူတဲ့ main ကလေးတွေဆိုလို့ရှိရင် hate their pale and colorless သူတို့ကဘာမှမကြိုက်ဘူးလဲဆိုရင်သူတို့ရဲ့ဒီလိုမျိုးအသားအယမ်းဖြူတဲ့ကြောင့်မို့ဒီလိုဖြူရောအသားရည်နဲ့ colorless လို့ဒီ colorless လို့ဆိုတာဟိုသွေးမရှိသလိုမျက်နှာပုံစံမျိုးကြီးပေါ့သွေးမရှိသလိုဟိုတကူလုံးကဖြူဆုံနေတဲ့ဒီလို appearance ဒီလိုပုံစံမျိုးသူတို့ကမကြိုက်ဘူးတဲ့သူတို့အဲ့လိုဖြစ်နေတဲ့ပုံစံမျိုးသူတို့ကမကြိုက်ဘူးတဲ့ and then thin boys would like to put on more weight. So ဒီပိန်နဲ့ယောက်ျားလေးကြတော့သူတို့ကဘာဖြစ်ချင်လဲဆိုရင် would like to put on more weight. So ဒီ weight တက်ချင်တယ်သူတို့ဒီခန္ဓာကိုယ်ကဒီလိုပိန်ထားရသူတို့မကြိုက်ဘူးခုနကလိုမျိုး muscle ထွက်လာအောင်သူတို့ကလှုပ်ချင်တယ် muscle တွေထွက်လာအောင်သူတို့ကgym ဆော့တာဘာညာအစရှိတဲ့ဖြစ်အဲ့လိုမျိုးကြိုးစားပြီးတော့လုပ်ကြတယ်တဲ့ and tall and gangling boys would like to be shorter ဒါပေမဲ့နောက်ယောက်ျားလေးကြီးကြတော့ဘယ်လိုယောက်ျားလေးဆိုရင် tall and gangling boys ဆိုအရက်ရှည်ပြီးတော့ gangling ဆိုတာကြတော့ဂလန်ဂလားအရက်ကြီးကပုံမှန်ထက်သူများထက်ထူးခြားပြီးရှည်ပြီးတော့ဟိုဂလန်ဂလားဖြစ်နေတဲ့ကောင်လေးတွေဆိုလို့ရှိရင်သူတို့အရက်ကြီးလို့ရှိတာထက်နည်းနည်းလေး would like to be shorter နည်းနည်းလေးပူကျင်နေပေါ့ပုံမှန် level လောက်ရှိတဲ့ level လောက်ပဲသူတို့ကရှိကျင်နေတယ် okay. So let's do some exercise for that paragraph. Okay, so look at the first question is like who want to be dainty and small. So ဘလူတွေကဒီလိုမျိုးပိမ့်ပိမ့်တွဲလေးတွေဖြစ်ချင်လဲနူးညံ့တိမ်မွေ့မွေ့လေးဖြစ်ချင်လဲ so maybe like girls who are tall, right? Girls who are tall want to be dainty and small, right? And the second one is what do slender girl with very white skin hate? In that sentence the subject is slender girl with very white skin, right? And then verb is hate. So ဒီလိုမျိုးအသားရည်အရန်ဖြူပြီးတော့မှပိန်တဲ့မိန်းကလေးတွေကဘာကိုမုန်းလဲတဲ့ maybe like Selena girl with very white skin hate their pale and colorless look. So သူတို့ရဲ့ဒီလိုမျိုးဖြူဖြစ်နေတဲ့အသားရည်ကိုသူတို့ကမကြိုက်ဘူးတဲ့ Okay, so next sentence no next question is what do thin boys want to be? So ဒီပိန်တဲ့ကောင်လေးကြတော့ဘာဖြစ်ချင်လဲ So thin boys want to beဘာဖြစ်ချင်လဲ So want to put on more weight. So want to put on more weight. So သူကပို့ပြီးတော့ weight တက်ချင်တယ် and who want to be shorter ဘယ်သူတွေကအရက်ထိုးချင်လဲတဲ့ So like tall and gangling boy want to be shorter like that. Okay, so I guess you can answer this question very well. Okay, so now let's move to next paragraph. So in that slide you will see you will learn about
the feeling as you do, right? So okay, so you are being conditioned into feeling as you do. So လူတွေကတဲ့ you are being conditioned into feeling as you do mean like so လူတွေကကိုဖြစ်ချင်တဲ့ဆန္ဒအတိုင်းကိုတွေကကိုလှုပ်ချင်တဲ့အတိုင်းကိုကရှောက်လုပ်နေတာပဲတဲ့ like for example like a lot of pressure, so a lot of pressures are encouraging you to worry about how your appearance. So ဥပမာဆိုရင်ခြေတို့ကကိုကဒီနာမျိုးလေးဒီနေရာလေးလို့ကိုယ့်ရဲ့မျက်နှာမှာဒီနေရာကတော့မကောင်းဆိုလို့ရှိရင်အဲ့ခံစားချက်အတိုင်းကိုကဘာပြီးရှောက်ပြီးတော့မှရှောက်ပြီးတော့ခံစားနေတယ်လို့အဲ့ဟာကိုပဲမလှလှအောင်ပြန်ပြီးတော့ပြင်ဆင်နေတာပေါ့ so at the same time တစ်ချိန်တည်းမှာပဲတစ်ချက်တို့က a lot of pressures are encouraging you to worry about your appearance အဲ့ချိန်မှာပဲ a lot of pressure ဆို PR တွေက encouraging you to worry so ကိုဖိအားပေးနေတယ်လို့မျိုးခံစားရတယ်ပေါ့ဟိုဘာနဲ့ပတ်သက်ပြီးဆိုရင်စိုးရင်စေတယ်ကိုစိုးရင်စေတယ် about your appearance ကိုရဲ့ရုပ်ရည်သွင်းပြနဲ့ပတ်သက်ပြီးတော့မှကိုစိုးရင်မှုဖြစ်စိုးရင်စေတယ်ပေါ့ so ဒါဆိုရင်ကိုစိုးရင်စေတဲ့ဟာတွေကဘာတွေလဲ okay so like women's magazine, man magazine, advertisement and the media all concentrate on the subject so ဘာတွေကကိုကအဲ့လိုမျိုးကိုစိတ်ထဲမှာကိုမလုံးမချုံခံစားနေတဲ့အချိန်မှာပဲကိုက women's magazine ဆိုဒီ women's magazine ထဲမှာဒီအမျိုးသမီးတွေအတွက်ထုတ်ပြီးတဲ့ပေါ့ထုတ်ထားတဲ့မျိုးသမီးတွေအလှပဆိုင်ရာ magazine တွေမှာဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင် men's magazine ယောက်ျားလေးတွေအတွက်အမျိုးသားတွေအတွက်သူတို့နဲ့ဆိုင်တဲ့ magazine တွေ advertisement ဒီကြော်ညာတွေ and the media ပြီးတော့ဒီ media တွေကနေပြီးတော့မှသူတို့ကဘာကိုပဲအဓိက focus လုပ်ပြီးတော့ပြောနေလဲဆိုလို့ရှိရင် all concentrate ဆိုအဓိကအကုန်လုံးက all ကဒီမှာဆိုရင်ဘာကိုလဲဆိုခုနကပြောတဲ့women's magazine တို့ men's magazine တို့ advertisement တို့ media တို့ပြောတာ so ဘာကိုပဲ concentrate လုပ်နေလဲဆို on the subject ဆိုတာခုနကအကြောင်းအရာကိုပဲသူတို့ကဥတီနေတယ်ဒီအလှပနဲ့ပတ်သက်တဲ့ကိုရဲ့ရုပ်ရည်သွင်းမြင်နဲ့ပတ်သက်တဲ့အကြောင်းအရာကိုပဲသူတို့ကဥတီပြီးတော့မှပြောနေကြတယ်တဲ့ and they bombard you with one is about bad breath, perspiration, being too fat or too thin.ပြီးတော့ here they refers to or they mean women's magazine, men's magazine, advertisement and the media, right? So အဲ့ဒီသူတွေကပဲအဲ့ဒီခုနကပြောတဲ့ magazine တွေထဲမှာပဲတဲ့ bombard you ဆိုကိုဘယ်လိုတတိပေးနေလဲဘာတွေပြောနေလဲဆိုလို့ရှိရင် with the warning ဆိုတတိပေးချက်တွေနဲ့အတူကိုတတိပေးနေရပေါ့ so ဘာတွေနဲ့ပတ်သက်ပြီးတော့ကိုတတိပေးနေလဲဆိုရင် about bad breath ဆိုတာဒီအနံ့ဆိုထွက်တာပေါ့ like maybe ချွေးနှံထွက်တာတို့ okay ချွေးနှံထွက်တဲ့ဟာမျိုးတို့ so and the like greenness ဆိုတာ bad breath ဆိုဒီမှာကျတော့ greenness ဆိုတဲ့ပုံစံမျိုးပေါ့ greenness ဆိုတာတို့ perspiration ဆိုချွေးနှံခန္ဓာကိုယ်အနံ့ဆိုထွက်တာတို့ perspiration ဆိုတာခန္ဓာကိုယ်အနံ့ဆိုထွက်တာတွေချွေးနှံထွက်တဲ့ဟာတွေand then maybe being too fat or too thin ဒီခန္ဓာကိုယ်ကအရန်ဝါနေတာမျိုးအရန်ပိန်နေတာမျိုးအဲ့ဒီနဲ့ပတ်သက်ပြီးတော့မှဘာလုပ်သိမီဘလို့လုပ်သိနေဘာညာအစရှိတဲ့ပြင်အဲ့လိုမျိုးသူတို့တွေကသူတို့ရဲ့ magazine တွေသူတို့ရဲ့ကြော်ညာတွေသူတို့ရဲ့ social media တွေမှာပဲသူတို့ကဒီအကြောင်းအရာတစ်ခုတွေကိုပဲ focus လုပ်ပြီးတော့မှလူတွေကိုစိုးရင်အောင်encourage လုပ်တယ်လို့မျိုးဖြစ်နေတယ်တဲ့ they even give the impression that so ပြီးတော့သူတို့ကဘယ်လိုမျိုးတောင်ပြောသေးလဲဆိုရင်ဒီမှာ they ဆိုတာကခုနကပြောတဲ့ women's magazine တို့ men's magazine တို့ပဲပြောတာ so they even get the impression ဆိုဘယ်လိုမျိုးတောင်ယုံကြည်အချက်လက်တွေပေးလဲဘယ်လိုမျိုးယုံကြည်အောင်လုပ်လဲဆိုလို့ရှိရင် if you use a certain shampoo or cosmetic so if you use အကိတ်ကတော့ a certain shampoo so သူတို့ certain shampoo mean like သူတို့ကျင်ညာထားတဲ့ shampoo ဒါမှမဟုတ်လို့ရှိရင်သူတို့ကြော်ညာထားတဲ့ cosmetic အဲ့လိုဟာမျိုးတွေသုံးမယ်အဲ့လိုသုံးမယ်ဆိုလို့ရှိရင် you will begin attracted to boys so အဲ့လိုမျိုးသူတို့ပြောထားတဲ့ကျင်ညာထားတဲ့ဒီ cosmetic တွေ shampoo တွေတခြားပစ္စည်းတွေကသုံးမယ်ဆိုလို့ရှိရင်သူတို့ကရန်ဆွဲဆောင်မှုရှိလာမယ်ပို့ပြီးတော့မှလှလာမယ်အဲ့လိုမျိုးသူတို့ကယုံကြည်အောင်ယောက်ျားလေးတွေအတွက်ပို့ပြီးယောက်ျားလေးတွေကိုပို့ပြီးတော့ဆွဲဆောင်နိုင်မယ်ယုံကြည်ဆွဲဆောင်မှုယောက်ျားလေးတွေအတွက်ပို့ပြီးတော့ဆွဲဆောင်မှုရှိရပေါ့အဲ့လိုမျိုးဖြစ်အောင်လုပ်တယ် and if boys drive a certain car ယောက်ျားလေးအတွက်ကြတော့သူတို့ကအကယ်၍သူက certain car ဆိုသူတို့ကြွညာတဲ့ကားတွေပေါ့အဲ့ဒီကားအမျိုးအစားကိုသာစီးမယ် or use certain aftershave so aftershave ဆိုတာကကျတော့ဒီမုတ်စိတ်တွေဘာတွေရိပ်ပြီးတဲ့ခါမှာသုံးတဲ့အမွှေးရေပေါ့အဲ့ဟာကိုဒါသုံးမယ်ဆိုလို့ရှိရင် they will be attracted to girls so သူတို့ကဒီ main ကလေးရဲ့အတွက်သူတို့ကအရန်ကိုဆွဲဆောင်မှုရှိနေမယ်အရန်ကိုကြည်ကောင်းနေမယ်ဆိုပြီးတော့မှသူတို့ကအဲ့လိုမျိုးလူတွေကိုအယုံသွင်းပြီးတော့မှသူတို့ကကြွညာကြတယ် and then your parents become involved in this process too so ပြီးတော့အဲ့လိုမျိုးဖြစ်တာက your parents မိဘတွေကလည်းပဲဘာလုပ်လာလဲဆိုလို့ရှိရင်အဲ့လိုမျိုး
ကိုယ့်ရဲ့သူတို့သားသမီးတွေရဲ့အလှပကိုသူတို့ကလည်းပို့ပြီးတော့မှအာရုံစိုက်လာတယ် so ကိုယ့်ရဲ့မိဘတွေကလည်းဒီ process မှာပါဝင်လာတယ်ဆိုတာကခုနကလိုမျိုးဂယုဆိုင်ကိုယ့်ရဲ့ appearance နဲ့ပတ်သက်ပြီးဂယုတဆိုင်ပြန်ပြီးတော့မှတေချာသူတို့ကဘေးကနေပြီးတော့မှဘာတွေလုပ်တင်နေဘာတွေလုပ်တင်နေဆိုပြီးတော့မှလမ်းညွှန်လာကြတယ်တဲ့ so ဘယ်လိုမျိုးလဲဆိုရင် by encouraging you to think about your appearance ကိုယ့်ရဲ့သွေးမျိုးပုံမှန်သွေးမျိုးကြည့်ပြီးတော့မှဘာတွေလုပ်တင်နေဘာတွေမလုပ်တင်ဘူးဆိုပြီးတော့မှသူတို့ကအကြံဉာဏ်ပေးတာမျိုးအဲ့လိုမျိုးတွေမိဘတွေကပါတစင်မိဘတွေကပါပို့ပြီးတော့မှပါဝင်လာကြတယ်တဲ့ and your friends may create an atmosphere of competition အဲ့လိုပဲကိုယ့်ရဲ့တငယ်ချင်းတွေကလည်းပဲဒီအပြိုင်ဆိုင်တယောက်နဲ့တယောက်အပြိုင်ဆိုင်သူကတော့ဘယ် brand သုံးလိုက်လို့ပိုလှလာတယ်သူကတော့ဘယ်လို cosmetic သုံးလိုက်တယ်သူကတော့ဘယ် shampoo ကိုသုံးလိုက်တယ်သူကတော့ဘာဝယ်သုံးလိုက်တယ်ဘယ်ကားသုံးတယ်အစရှိတဲ့ဖြစ်တငယ်ချင်းတွေအချင်းချင်းကြားမှာလည်းပဲအပြိုင်ဆိုင်တွေအလှပနဲ့ပဲဖြစ်ဖြစ်တခုခုနဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပဲဖြစ်အပြိုင်ဆိုင်တွေဖြစ်လာကြပါတယ်တဲ့ okay so this is about maybe the appearance about your appearance or maybe the things that can worry about your appearance right okay so here in this slide you have to think about the answer for this question about the previous slide okay so the first one is what make you to worry about your appearance so ကိုယ့်ရဲ့ပုံမှန်သွေးပြင်းနဲ့ပတ်သက်ပြီးတော့မှဘာတွေကကိုယ်စိုးရင်စီတာလဲ like that so maybe like women's magazine or men's magazine advertisement or the media right and then second one is when will boys be attracted to girls ဘယ်အချိန်မှာကောင်းလေးတွေကသူတို့က main ကလေးတွေအတွက်ကြည့်ကောင်းနေမှာလဲဆွဲဆောင်မှုရှိနေမှာလဲ so maybe if they drive a certain car or maybe use certain aftershave like that right and then number three is how do your parents involve in this process so ဒီမိဘတွေကဒီ process မှာသူတို့ကဘယ်လိုပါဝင်လာကြလဲ so like by encouraging you to think about your appearance right ဒီကိုယ့်ရဲ့ပုံမှန်သွေးနဲ့ပတ်သက်ပြီးတော့သူတို့ကစဉ်းစားဖို့ဒီချက်ပို့ပြီးတော့မှကြည့်ကောင်းအောင်လုပ်ဖို့သူတို့ကကိုမိဘတွေကခလေးတွေကိုပို့ပြီးတော့မှအားပေးလာကြပါတယ်တဲ့ okay and next title is body image right so body image ဆိုဒီခန္ဓာကိုယ်ပုံမှန်သွေးမြေပေါ့ခန္ဓာကိုယ်ပုံမှန်သွေးမြေနဲ့ပတ်သက်ပြီးတော့မှဆောင်ရွက်ရှောင်းနေတဲ့ချက်တို့ဒီ slides မှာလေ့လာကြမယ် so the first one so the way you see yourself in your mind's eye may not even be accurate so here in the sentence the subject is the way you see yourself in your mind's eye so ကိုယ့်ရဲ့မျက်လုံးထဲမှာကိုမြင်တဲ့အမြင်ပေါ့ the way you see yourself ကိုမြင်တဲ့အမြင်ကတကယ်ကိုမှအရန်ကိုမှအရေးကြီးတယ် so တခါတလေမှာအဲ့လိုမျိုးကိုမြင်တဲ့အမြင်က may not even be accurate လုံးဝတိကျကြီးဟိုမမှန်နိုင်ပါဘူးတဲ့တိကျကြီးမမှန်နိုင်ပါဘူး okay so for example right for like girls who have once been fat often think of themselves like this long after they have become slim so in that sentence the subject is girls who have once been fat အဲ့ဒါကမှတစ်ချက်တော့ subject ပဲရှိသေးတယ် so ဒီအရင်တစ်ခါဝါခဲ့ဘူးတဲ့ main ကလေးကကိုကအရင်တော့ဝါခဲ့ဘူးတဲ့ main ကလေးက often think of themselves so here in that that is think of is verb so often think of themselves so သူတို့ကိုသူတို့ထင်နေတော့မယ် like this ဆိုတာဒီလိုမျိုးပဲ like this လောက်အဲ့လိုမျိုးပဲဝါနေတော့မယ်လို့သူတို့ကိုသူတို့ထင်နေတော့မယ်တဲ့အရင်ကကိုတစ်ခါဝါဘူးတဲ့အရင်တော့ဝါဘူးတဲ့ main ကလေးကသူတို့က after they have become slim သူတို့ပိန်သွားတာတော့မှသူတို့ကိုသူတို့စိတ်ထဲမှာဝါနေတော့မယ်လို့သူတို့ကထင်နေတော့မယ်တဲ့ and girls with a feature they do not like so သူတို့ဒီ girls with a feature they do not like such as long nose or thick ankles began so unhappy about it so in that sentence subject is girls with a feature they do not like such as a long nose or maybe thick ankles so if you don't count it such as it's okay too so girls with a feature they do not like is subject right so သူတို့မကြိုက်တဲ့ပုံမှန်သူမြင်ရှိတဲ့ main ကလေးတွေက so for example ဥပမာဆိုသူကဒီမှာ features ကိုသူနမူနာပေးထားတယ် example ပေးထားတာ like a long nose နှာခေါင်းကြီးရှည်နေတာတို့ or maybe thick ankles right so thick ankle mean thick ankle ဆိုတာကကျတော့ခြေချင်းဝတ်တွေတုပ်နေတာပေါ့ခြေချင်းဝတ်ကြီးတုပ်နေတဲ့အဲ့လိုမျိုးဆိုလို့ရှိရင်အဲ့လိုမျိုးတစ်ခုပေါ့နော်ကိုယ့်ရဲ့ခန္ဓာကိုယ်မှာမကြိုက်တဲ့အချက်တစ်ခုရှိတဲ့သူတွေက became so unhappy about it so သူတို့ကဒီအဲ့ဒါနဲ့ပတ်သက်ပြီးတော့မှသူတို့ကမကြိုက်ကြဘူးစိတ်
စိတ်ဆင်းရဲနေကြတယ်ပေါ့စိတ်မချမ်းမမြေဖြစ်နေကြတယ်တဲ့ even when they look in the mirror so ဒီမှန်ထဲမှာသူတို့ကိုသူတို့ပြန်ပြီးကြည့်ရင်တော့မှအဲ့လိုမျိုးကိုမကြိုက်တဲ့အချက်တစ်ခုရှိနေတဲ့ main ကလေးတွေကတဲ့မှန်ထဲမှာသူတို့ပြန်ကြည့်ရင်တော့မှ they are quite unable to judge their total appearance အဲ့လိုပြန်ကြည့်လိုက်တဲ့အခါမှာသူတို့ကိုယ်တိုင်သူတို့ရဲ့ပုံမှန်တွင်မြင်တစ်ကိုယ်လုံးကိုခြုံပြီးတော့မှသူတို့ကမဆုံးဖြတ်နိုင်ဘူးတဲ့ပြောချင်တာကကဲကိုကလူတယောက်ကအရှိမပြောခဲ့သလိုပဲတချို့တို့ကတယောက်ကသူလူတကိုစီတစ်မျိုးစီသူတို့ကသူ့လှတရားတွေရှိတယ်အဲ့မှာကိုခဏကိုတစ်ခုမှကိုကမကြိုက်တဲ့ဟာကိုရှိတဲ့မကြိုက်တဲ့ဟာကိုတွေ့တဲ့အခါမှာဒါကြီးကအကုန်လုံးကိုကလှရင်တော့မှခြုံကြည့်လိုက်ရင်တကူလုံးကိုခြုံကြည့်လိုက်ပြီးတော့မှလှတယ်ဆိုရင်တော့မှလှတာတော့မှသူကဒီသူ့စိတ်ထဲမှာကဒီဟာကြီးကမကောင်းဘူးမရှိမလှဘူးဆိုတဲ့အချက်ကြီးကသူ့စိတ်ထဲမှာဆွဲနေတဲ့ခါကျတော့သူတကယ်ဘာဖြစ်လဲဆိုရင်သူ့ကိုယ်သူမဆုံးဖြတ်နိုင်ဘူးလှတယ်ဆိုတာကိုလက်မခံမဲနဲ့မလှဘူးဆိုတဲ့အချက်ကြီးကိုပဲခေါင်းထဲမှာပဲဆွဲနေတာပေါ့ဆိုတော့ဒါကလူအများစုဖြစ်တတ်တာပေါ့ပြောမယ်ဆိုလို့ရှိရင်ချေတို့ကဒီလူတဘာဝပေါ့ကိုမကောင်းတဲ့ဟာကိုပဲစိတ်ထဲမှာဆွဲနေရအများစုကမကောင်းတဲ့အချက်ကိုပဲစိတ်ထဲမှာဆွဲနေရအများနဲ့ကောင်းတာလေးနဲ့ဖြည့်တွေးမယ်ကောင်းတာလေးနဲ့ကိုမှရှိတဲ့ကောင်းတဲ့အချက်လေးတွေနဲ့ဖြည့်တွေးဖို့မကြိုးစားကြပဲနဲ့ဒီမကောင်းတဲ့ဟာကိုပဲစိတ်ထဲမှာအမြဲတမ်းပုံသေးဓာကြီးမကောင်းဆိုတဲ့ဟာမျိုးကိုပဲစိတ်ထဲမှာအမြဲတမ်းဆွဲနေတဲ့အချက်ပေါ့ဆိုအဲ့ဒီဟာလေးကကြတော့ကျတို့ဒါအဲ့တစ်ချက်ကိုကအဓိကစဉ်းထည့်ပြီးတော့စဉ်းစားဖို့လိုတယ် okay and height, weight, and how they smell are the things that can particularly worry young boys. So ယောက်ျားလေးတွေအတွက်ကကြတော့ဘာတွေကသူတို့ကိုစိုးရိမ်စရာဖြစ်စေလဲဆိုရင် height ရက်ပေါ့ weight သူရဲ့ပေါင်လေးချိန်ကိုလေးချိန် and how they smell ဆိုသူ how they smell ဆိုတာကြောင့်သူတို့ရဲ့ခန္ဓာကိုယ် and that ပေါ့အဲ့ဒီဟာကကြတော့ are the things so here in that sentence subject is height weight and how they smell right so ဒီအချက်တွေကလာတယ်လေ are the things that can particularly worry young boys so ဒီကောင်လေးငယ်လေးတွေကသူတို့ကအဓိကသူတို့စိုးရိမ်တဲ့အချက်ကအဲ့အချက်၃ချက်ပဲတဲ့ဆိုဘာလဲဆိုတော့ဒီငယ်ရွယ်တဲ့အချိန်မှာဆိုလို့ရှိရင်သူတို့ကအရက်ကပုနေတယ်ဆိုလို့ရှိရင်သူတို့တချို့ကြတော့အရက်ပုနေရဆိုရင်သူတို့ကိုသူတို့ယုံကြည်ချက်မရှိ confidence မရှိဘူးလို့ခံစားရတယ်ဆိုပိန်ညောင်လေးဖြစ်နေတယ်ဆိုရင်သူတို့ကိုသူတို့ယုံကြည်ချက်မရှိဘူးလို့ခံစားရတယ် and then bad try to think about things you like about yourself and the way you look okay so ဒီချက်ခုနကပြောခဲ့တယ်လို့ပဲ try to think about things that you like about yourself ကိုခန္ဓာကိုယ်မှာကိုရဲ့တစ်ခုလုံးမှာကိုကြိုက်တဲ့အချက်တွေကိုအရင်ဦးဆုံးဘယ်ချက်တွေကတော့အားသာချက်ရှိတယ်ဘယ်ချက်တွေကတော့လှတယ်အစားရှိတဲ့ပြင်အဲ့လိုမျိုးကိုကတေးချစဉ်းစားကြည့်စူးစမ်းပြီးတော့စဉ်းစားကြည့်ငါဆိုလို့ရှိရင်ဒီမျက်လုံးလေးကလှတယ်မျက်တောင်လေးကလှတယ်မျက်တောင်ရှည်ကြီးပဲလှတယ်maybe like မျက်ခုံးလေးကလည်းလှတယ်ဆိုဥပမာဆိုရင်ကိုကတစ်ခုနှစ်ခုကိုရဲ့ချွေရင်ချက်ကတစ်ခုပဲရှိတယ်ဆိုရင်တော့မှအဲ့တစ်ခုကိုဖျောက်ပြီးတော့မှလှတဲ့ကျန်တဲ့အချက်တွေနဲ့ဖြည့်တွေးကြည့်တဲ့ and then also remember that ပြီးတော့တစ်ခုမှတ်ထားရမှာကဘာမှတ်ထားရမလဲဆိုရင် your body is changing and will keep changing okay so ဒီမှာဆိုရင်ဘာမှတ်ထားမလဲဆိုရင် your body ကိုယ့်ရဲ့ခန္ဓာကိုယ်ကဒီတိုင်းပဲရက်နေတာမဟုတ်ဘူးကျတော့အရှိမပြောခဲ့သလိုပဲတဖြည်းဖြည်းလူကအသက်ကြီးလာနေမြခန္ဓာကိုယ်ရဲ့ပြောင်းလဲမှုဖြစ်စေနေတာသူခါနဲ့သူဆက်သွားနေမှာပဲအဲ့ဒါကိုလည်းစိတ်ထဲမှာမှတ်ထားမှာ and will keep changing ဆိုတာဆက်ပြီးတော့လည်းပြောင်းလဲနေမှာပဲလို့ပြောတာ and then if you could only relax and see yourself clearly so ကိုကအကယ်၍ဒီမှာကိုတေချာကိုကစိတ်ကိုအဲ့ဒီအချက်တွေမကောင်းတဲ့ကိုမကြိုက်တဲ့အချက်တွေကိုအသာထားဘေးဖယ်ထားပြီးတော့မှကိုတေချာပြန်ကြည့်တေချာစိတ်ကိုပေါ့ပါထားပြီးတော့ကောင်းတဲ့အချက်တွေကိုပဲတွေးပြီးတော့မှပြန်ကြည့်မယ်ဆိုလို့ရှိရင် you might see how unimportant these so-called defects actually are so ဘာလို့တွားတွေ့ရမလဲဆိုရင်ဒီအချက်တွေခုနကပြောတဲ့ဟိုနေရာလေးကတော့မျက်ခုံးကတော့မလှဘူးမျက်တောင်ကတော့မလှဘူးချီချင်းဝကြီးကတုံနေတယ်လက်ကြီးကတိုးနေတယ်အစားချတဲ့ပြင်အဲ့အချက်တွေကအရေးမကြီးဘူးဆိုတာကိုတကယ်တော့အလုံးဝအရေးမကြီးဘူးဆိုတဲ့ဟာကိုဒီ defect ဆိုတာဒီချို့ရင်းချက်တွေကဒီ so-called defect ခုနကပြောခဲ့တဲ့ချို့ရင်းချက်တွေကလုံးဝ unimportant ဘယ်လောက်မှအရေးမကြီးဘူးဆိုတာကိုကိုယ်တိုင်တွေ့မြင်လာရပါလိမ့်မယ် okay so now let's do exercise for this paragraph in the next slide so as usual for the first question you will see what do young boys worry about so ဒီကောင်လေးငယ်လေးတွေကဘယ်လိုအချက်တွေကိုစိုးရိမ်တာလဲ like maybe height weight and how they smell right and then second one is when can you realize ဘယ်ချိန်မှာကိုသိနိုင်လဲ that these defects are unimportant ဒီအချက်တွေကဘယ်ချိန်မှာ
အရေးမကြီးဘူးလဲဆိုတာကိုဘယ်ချိန်မှသိနိုင်လဲဆိုရင်ကိုယ့်ရဲ့စိတ်ကိုလုံးဝ short ချပြီးတော့မှကိုယ့်ကိုတေးချာလေးပြန်ပြီးတော့တုံသက်တေးချာလေးပြန်ပြီးကြည့်တဲ့အခါမှာဒီဟာတွေကလုံးဝအရေးမကြီးဘူးဆိုတာကိုတွေ့ရလိမ့်မယ် so you can answer this question like we can realize that these defects are unimportant when or if right if we could only relax and see ourselves clearly ကိုယ့်ကိုတေးချာစိတ်ကို short ချပြီးတော့မှတေးချာပြန်ကြည့်မယ်ဆိုရင်ဒါတွေကအရေးမကြီးဆိုတာတွေ့လာပါလိမ့်မယ်တဲ့ and then number 3 when do girls feel unhappy ဘယ်ချိန်မှာ main ကလေးတွေကမပျော်တာလဲတဲ့ okay so ဘယ်ချိန်မှာမပျော်တာလဲဆိုလို့ရှိရင် so maybe so girls feel unhappy like if they have the feature they do not like such as a long nose or thick angles so သူတို့မကြိုက်တဲ့အချက်ပေါ့နော်သွေးမြေတစ်ခုခုရှိတယ်ဆိုလို့ရှိရင်သူတို့ကမပျော်တော့ပါဘူးတဲ့ okay so now let's go to next paragraph then so this paragraph is very important so you have to pay attention to that paragraph okay so what matters most is the kind of person you are so ဒီမှာအရေးကြီးဆုံးကအရှိမပြောခဲ့တဲ့ဒီအရှိမပြောခဲ့တာကတချို့တို့ကဒီ physical appearance နဲ့ဆိုင်တဲ့ဟာတွေကိုတချို့တို့ပြောခဲ့တယ်ဘယ်လိုအခြေအနေရှိတယ်ဘယ်လိုသဘောတရားရှိတယ်ဆိုတဲ့ဟာမျိုးကိုဘာကြောင့်စိုးရိမ်စရာတွေဖြစ်တယ်ဆိုတဲ့ဟာမျိုးကိုတချို့တို့ပြောခဲ့တယ် so ဒါပေမဲ့အဓိကအရှိမပြောခဲ့တဲ့ဟာတွေထက်အဓိကအရေးကြီးဆုံး what matters most အဓိကအရေးကြီးဆုံးကဘာလဲဆိုရင် is the kind of person you are so ကိုဘယ်လိုလူစားလဲဆိုတာကအဓိကအရေးကြီးဆုံးပါပဲတဲ့ It would be foolish to suggest that looks do not matter at all. But everyone knows people with all kinds of beauty handicaps who nonetheless have easy loving relationship. Okay, so it would be foolish. ဒါပေမဲ့လည်း it would be foolish ဆိုမရွေးဆိုင်ရတော့ကြပါလိမ့်မယ် to suggest that looks do not matter at all. ဒါပေမဲ့အဲ့လိုပြောလိုက်လို့ကိုယ့်ရဲ့ရုပ်ရည်သွေးမြင်ကလုံးဝအရေးမကြီးဘူးလို့ပြောတာဆိုလို့ရှိရင်တော့နည်းနည်းတော့မရွေးဆိုင်ရတော့ကြပါလိမ့်မယ်တဲ့အဲ့လိုမျိုးပြောလိုက်တာတော့လုံးဝတိမ်မတိုင်းတော့အကုန်လုံးတော့မှန်တယ်တော့မဟုတ်ဘူးပေါ့ but ဒါပေမဲ့ everyone knows လူတိုင်းသိတယ်ဘာသိလဲဆို people with all kinds of beauty handicaps who nonetheless have easy loving relationship ဒါပေမဲ့လူတွေ with all kinds of beauty handicap ဆိုအလှချိုရင်းချက်ပြောတာခုနကတစ်ချက်ရှိမှပြောခဲ့တဲ့တခုချိုရင်းနေတာတခုမကြိုက်တဲ့အချက်လက်ရှိတာအဲ့လိုမျိုးရှိတဲ့သူတွေကဆိုလို့ရှိရင်have easy loving relationship သူတို့မှာအဲ့လိုလူတွေမှာဘာရှိလဲသူတို့မှာကောင်းတဲ့ချက်ကဘာလဲဆိုရင် easy loving relationship သူတို့ကလူတိုင်းကိုဖော်ရွေနဲ့ပေါင်းသင်းဆက်ဆံတတ်တယ်လူတိုင်းကိုကြည်နနာနဲ့ပေါင်းသင်းဆက်ဆံတတ်တယ်အဲ့လိုမျိုးချစ်စရာကောင်းတဲ့သူတို့ရဲ့ဆက်ဆံမှုပေါ့သူတို့ရဲ့social skill ပေါ့ပြောမယ်ဆိုရင်အဲ့ဒီ skill တွေသူတို့မှာရှိနေပါတယ်တဲ့တငယ်ချင်းတွေချင်းချင်းမှာပဲဖြစ်ဖြစ်မိသားစုကြားမှာပဲဖြစ်ဖြစ်သူတို့ကဒီလိုမျိုးလွယ်လွယ်ကူကူမြင်မြင်ဆက်ဆံမယ်ဒီတငယ်ချင်းတွေလည်းဆက်သွယ်နိုင်တယ် like ဆက်သွယ်နိုင်တယ်ဆိုတာတချို့ဘယ်လိုပြောရလဲဆိုရင်ပေါင်းသင်းဝင်ဆက်နေဆိုတဲ့ပုံစံမျိုးပြောချင်တာပေါ့ okay and the key to their success is အဲ့လိုမျိုးသူတို့တငယ်ချင်းတွေနဲ့တငယ်ချင်းကြားမှာ social skill ကောင်းနေပါညာအဲ့ဒီဟာကအဓိကဘာလဲဆိုလို့ရှိရင်ဒီသူတို့တွေရဲ့အဓိကတော့ချက်ကအလားတူညရှိနေတာတော့မှဒီလိုကြားလူတွေကြားထဲမှာသူကအဆင်ပြေချောမွေ့ပေါင်းဆက်ဆံနိုင်နေတာဆိုတာကသူတို့ရဲ့အဲ့လိုမျိုးလုံးနိုင်တဲ့အချက်ကအဓိကဘာလဲဆိုလို့ရှိရင်တော့ချက်ကအဓိကဘာလဲဆိုရင်is often a warm kind heart and most important self acceptance so အဓိကဘာလဲဆိုသူတို့မှာနှွေးထွေးပြီးတော့ကျင်နာတဲ့နှလုံးသားရှိတယ်and အဓိက most important အရေးကြီးဆုံးကဘာလဲဆိုရင် self acceptance so အဓိကဘာအရေးကြီးဆုံးလဲဆိုရင်ကိုယ့်ကိုလက်ခံနိုင်ခြင်းပေါ့ဆိုတာကကိုကဒီမှာကိုယ့်ရဲ့appearance မှာ physical appearance မှာတခုခုချို့ယွင်းချက်ရှိနေတယ်တခုခုမလှတာရှိနေတယ်မကောင်းတာရှိနေတယ်အဲ့ဒီဟာကြီးကိုအဲ့ဒီမကောင်းတဲ့ချက်ကြီးကိုထိုင်ပြီးစဉ်းစားပြီးတော့ငုံတော့ထိုင်စဉ်းစားနေပြီးတော့စိတ်ဆင်းရဲနေမယ့်အစားအဲ့ဒီဟာကိုအရှိတိုင်းလက်ခံလိုက်တာကပို့ပြီးတော့ကိုယ့်အတွက်ပို့ပြီးတော့ကောင်းတယ်လို့ပြောချင်တာဆိုတော့ဒါကြီးကိုထိုင်ပြီးတော့ငါမျက်နှာကြီးကလည်းဘယ်နေရာဖြစ်နေတယ်ကိုနေရာဖြစ်နေတယ်အဲ့လိုမျိုးထိုင်ပြီးစဉ်းစားနေရဆိုလို့ရှိရင်စိတ်ဆင်းရဲစရာဖြစ်မယ်ဆိုတော့ကိုကလက်ခံလိုက်ဟုတ်တယ်မလှဘူးဘာဖြစ်လဲဒါပေမဲ့ငါတခြားနေရာမှာတော်အောင်လုပ်မယ်တခြားနေရာမှာကောင်းအောင်လုပ်မယ်တခြား skill တွေတခြားကိုယ့်ရဲ့skill တွေတောင်းတခြား social skill ပဲဖြစ်ဖြစ်တခြားကိုယ့်ရဲ့စာမှာပဲဖြစ်ဖြစ်တခြားဒီ language ပိုင်းမှာပဲဖြစ်ဖြစ်တခုခုတော်နေအောင်လုပ်မယ်ဆိုလို့ရှိရင်ဒါတွေကဒီခုနကပြောတဲ့အလှချို့ရင်းချက်တွေဒီမကြိုက်တဲ့အချက်တွေမကောင်းတဲ့အချက်တွေဆိုတာလုံးဝကိုပေါင်မွားလေးဖြစ်သွားလိမ့်မယ် okay
and then looking good so ကြည့်ကောင်းတယ်ဆိုတာကကြတော့ဘာကိုပြောတာမဟုတ်လဲဆိုရင် does not mean ဘာကိုမပြောတာမဟုတ်ဘူးလဲဆိုရင် making yourself ကိုပုံသွင်းလိုက်တာပေါ့ into a carbon copy ဆိုပုံတူကူးလိုက်တာပေါ့ of a famous pop star your popular older sister or brother or your best friend so သူကတချို့ကြတော့ကိုရဲ့ရှိတဲ့ပုံမှန်တွင်မြင်ထက်ဒီနာမည်ကြီးအဆိုတော်တွေပဲဖြစ်ဖြစ်မင်းသမီးတွေပဲဖြစ်ဖြစ်သူတို့နဲ့တူအောင်မတူအောင်လိုက်ပြီးတူတာမျိုးတွေ or your popular older sister တချို့တွေဆိုလို့ရှိရင်ကိုရဲ့အမအရန်လှနေတယ်အရန်လှတဲ့အမကိုမှရှိတာမျိုးအညီမကိုမှရှိတာမျိုးအဲ့လိုမျိုးတွေဒါမှမဟုတ်လို့ရှိရင်ကိုရဲ့တငယ်ချင်းအရန်လှတဲ့တငယ်ချင်းကိုရဲ့တငယ်ချင်းနေနဲ့သူတို့ရဲ့ပုံမှန်တွင်မြင်နဲ့တူအောင်မတူအောင်လိုက်ပြီးတော့တူတာမျိုးတွေရှိတယ်အဲ့လိုမျိုးသူတို့နဲ့ပုံတူအောင်လိုက်ပြီးတူတယ်ဆိုတာကlooking good လို့မဆိုလို့ဘူးလို့ပြောတာအဓိက looking good ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတာဒီမှာချေရိုဒီကထားပြီးပြောမှာကြည့်ကောင်းတယ်ဆိုတာကသူတို့နဲ့မတူအောင်လိုက်ပြီးတော့မှရုပ်ရည်သွင်းမြင်လှပတာကိုပြောတာလားဒါမှမဟုတ်လို့ရှိရင်ဘာကိုပြောတာလဲ okay so we will learn the meaning of looking good in the next slide so what does looking good mean so looking good ဆိုတာကြည့်ကောင်းတယ်ဆိုတာဘာလဲ so it means making the best of you yourself so ဒီကကြည့်ကောင်းတယ်ဆိုတာကိုကောင်းမွန်ပြုမှုနေကောင်းစွာပြုမှုနေထိုင်ခြင်းကိုအကောင်းဆုံးပြုမှုနေထိုင်ခြင်းအကောင်းဆုံးပုံဖော်ခြင်းအဲ့လိုမျိုးပြောချင်တာ okay like of course dieting can make you thinner or even fatter တကယ်တော့ကိုရဲ့ဒီခန္ဓာကိုယ်ပုံမှန်တွေ့မြင်ကိုဘလို့နဲ့ထိန်းလို့ရလဲဆိုလို့ရှိရင်dieting ဆိုတာအစားကိုတချို့ချင်းစားတောက်တာဆိုတော့တချို့တော့ diet လုပ်တယ်ဆိုအရန်ဝါးတယ်ဆိုလို့ရှိရင် diet လုပ်လိုက်ပြီဆိုရင် तू ပိန်သွားတာမျိုးအရန်ပိန်နေတဲ့သူဆိုလို့ရှိရင် dieting လုပ်လိုက်ပြီဆိုရင်သူတို့ရဲ့တကယ်ကိုခန္ဓာကိုယ်ဖွင့်ထွားစေတဲ့ဒီအစားအသောက်တွေစားလိုက်ပြီဆိုရင်သူတို့ခန္ဓာကိုယ်ပြည့်ပြည့်လေးဖြစ်လာတာမျိုးအဲ့လိုမျိုးကိုယ့်ရဲ့အစားအသောက်ကိုချင်းစားတောက်တာကလည်းကိုယ့်ကိုပိန်သွားနိုင်တယ်လို့ပိန်အောင်လုပ်ပေးနိုင်တယ်လို့ကိုယ်လည်းဝါအောင်လုပ်ပေးနိုင်တယ်တဲ့ And of course, you can improve the way you look with clothes, hairstyle, skincare, and if you wish, makeup. So, တကယ်တော့အဲ့ဒါတွေအပြင် dieting လုပ်တဲ့အပြင်you can improve the way you look. The way you look means your appearance, right? So, ကိုယ့်ရဲ့ပုံမှန်တွေ့မြင်ကိုဘယ်လိုပို့ပြီးတော့ကောင်းမွန်အောင်ပြုလုပ်နိုင်သေးလဲဆိုရင် with clothes အဝတ်အစားတွေဒါမှမဟုတ်လို့ရှိရင် hair style စပင်ပုံစံမျိုး or skin care ဆို skin care လုပ်တာတို့ခဏအသားရည်ထိမ့်သိမ့်တာတို့ and makeup ဆို makeup အပြင်စင်နဲ့လည်း makeup look တွေနဲ့လည်းကိုယ့်ရဲ့ပုံမှန်တွေ့မြင်ကိုပို့ပြီးတော့ကြည့်ကောင်းလာအောင်ပြုလုပ်လို့ရပါတယ်တဲ့ and washing your face more often with mild and perfume or antiseptic soap and warm water and not eating certain foods such as chips and chocolate can prevent you from having bad smell okay so ဒီမှာကျတော့ကိုကဘာကိုပြောတာလဲဆိုရင်ဒီ washing your face ကိုယ့်ရဲ့မျက်နှာကိုတင်မယ်ပေါ့မျက်နှာတင်တယ် more often with mild and perfume so mild ကကြတော့ချေတို့ကဒီပျော့တဲ့အမျိုးအစားတွေပေါ့ and perfume ဆိုအနံ့မရှိတဲ့ or antiseptic ဆိုသူစက်ပြာတွေဆိုလို့ရှိရင်ဒီစက်ပြာပဲဖြစ်ဖြစ်စက်ပြာဆိုလို့ရှိရင်အနံ့ရမ်းမပြင်းတဲ့ဟာမျိုးပိုးတက်ထားတဲ့စက်ပြာမျိုးတွေနဲ့မျက်နှာကိုတက်တာပဲဖြစ်ဖြစ်အကေကိုက facial foam သုံးတယ်ဆိုလို့ရှိရင်လည်းအဲ့ဒီလိုမျိုးဒီ antiseptic လောက်ထားတဲ့ဟာမျိုးတွေဒီနည်းနည်းပျော့တဲ့အပျော့စားလေးတွေပေါ့အပျော့စား facial foam တွေကိုသုံးတာပဲဖြစ်ဖြစ် and warm water ဆိုတာဒီရေနွေးနဲ့ပေါ့နော်ရေနွေးဆိုတာကဟိုပူနွေးမှုရေချက်အေးလိုပုံစံမျိုးလေးပေါ့ရေနွေးကြိုပြီးတော့မှအေးခန္ဓာရေချက်အေးလိုပုံစံမျိုးအဲ့လိုဟာမျိုးလေးနဲ့တက်တာမျိုးဒါမှမဟုတ်လို့ရှိရင် not eating certain foods so အစားတောက်မစားဘူးတဲ့ဘယ်လိုမျိုးဘယ်ဟာတွေကိုမစားဘူးလဲဆို such as chips and chocolate so ဒီ chips တို့ဒီ chocolate တို့ပြီးလို့ရှိရင် chips ဆိုတာဒီအာလူးချောင်းကြော်တွေတို့ and chocolate တွေကိုမစားဘဲနဲ့ရှောင်တာမျိုးကလည်းတဲ့ can prevent you from having bad smell အဲ့လိုမျိုးလုပ်တယ်ဆိုလို့ရှိရင်အဲ့လိုမျိုးမစားဘဲနဲ့ရှောင်ခြင်းကလည်းကိုဒီအနံ့ဆိုထွက်တာခဏကိုအနံ့ဆိုထွက်တာတွေကိုကာကွယ်ပေးနိုင်ပါတယ်တဲ့ and then of course good health will give you grace and glow so အဲ့လိုပဲအဲ့ဒါတွေအပြင်ပေါ့နော်ကိုယ့်ရဲ့ခန္ဓာကိုအလှပကိုဒီဝစ်စားတို့စပင်ပုံစံတို့ makeup တို့နဲ့ပြုပြင်နိုင်တယ်လို့ good health ဒီကျန်းမာရေးကောင်းတာပဲကျန်းမာရေးကောင်းတာကလည်း will give you grace and glow ကိုစက်တည်ရှိနဲ့ဆွဲဆောင်မှုရှိနဲ့လှပစေပါလိမ့်မယ်တဲ့ but ဒါပေမဲ့ when it comes right down to it ဆိုနေကုန်းချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တဲ့ so you are still left with your own face and figure
ဒါပေမဲ့နည်းကောချုပ်အနေနဲ့ပြောရမယ်ဆိုတချို့ကဘလောက်ပဲခုနကပြောတဲ့အချက်လက်တွေအဝတ်စားတွေမိတ်ကပ်တွေဘာညာနဲ့ပြင် you are still left with your own face and figure ကိုယ့်ရဲ့မူလရုပ်ရည်သွင်းပြင်ပုံမှန်သွင်းပြင်ကတော့တဲ့ပုံမှန်တိုင်းပဲကိုနဲ့အတူတူပုံမှန်တိုင်းတည်တဲ့အထိရှိနေမှာပဲတဲ့ and you cannot trade those in for different one ပြီးတော့ကိုကအဲ့ဒီဟာမျိုးယူတခြားဟာနဲ့အလဲလဲလုပ်လို့မရအောင်ဆိုပြောချင်တာဒီလိုမျိုးဓာကြီးမလို့ချင်လို့ဓာကြီးကိုဖြုတ်ထုတ်လိုက်ပြီးတော့မှဟိုကတ်ဒါမျိုးတော့လုပ်လို့မရဒါပေမဲ့အချွင်းချက်တစ်ခုအနေနဲ့ရှိတော့ plastic surgery လုပ်တဲ့ဆိုလို့ရှိရင်တော့ကိုလိုချင်တဲ့စိတ်ပိုင်းကိုတော့ပြင်လို့ရတာပေါ့ဒါပေမဲ့ဒါကကျတော့တကယ်ကိုယ့်ရဲ့သဘာဝအလှမဟုတ်တော့ဘူးဖြစ်သွားလိမ့်မယ် okay ဆိုတော့ကိုယ့်ရဲ့တေချာတာကတော့တဲ့ကိုယ့်ရဲ့ပုံမှန်တွင်ပြင်းနဲ့ကိုယ့်ရဲ့မျက်နှာကတော့ကိုယ်နဲ့အတူအမြဲတမ်းကြန့်ရှိနေမှာပဲတဲ့ and they will be with you for a very very long time ပြီးတော့ သူဆိုတာ they ဆိုတာကဒီမှာတရား your own face and figure ဆိုကိုယ့်ရဲ့မျက်နှာဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ပုံမှန်တွင်ပြင်းကလည်းပဲတဲ့ကိုယ်နဲ့အတူအချိန်တော်ကြအောင်အမြဲတမ်းကိုယ်တည်းအထိဒီပုံမှန်တွင်ပြင်းနဲ့ပဲဆက်သွားနေမှာပါပဲတဲ့ okay so I guess you will get a lot of knowledge from this unit okay so let's do some exercise according for this paragraph in the next slide so for the first question so what does looking good mean so looking good ဆိုတဲ့ဟာအဓိပ္ပာယ်ဘာလဲ so maybe like making the best of you yourself right and then second one is what can improve your look ဒီကိုယ့်ရဲ့ပုံမှန်တွင်မြင်ကိုဘာတွေနဲ့လှအောင်ပိုလှအောင်လုပ်လို့ရလဲ like maybe like with clothes hairstyle skincare and makeup like that right and then number 3 is what can prevent you from having best man ဒီကိုယ့်ရဲ့ခန္ဓာကိုယ်အနံ့ဆိုမထွက်အောင်ဘယ်လိုကာကွယ်လို့ရလဲဘယ်လိုကာကွယ်လို့ရမလဲဆိုခုနကတစ်ချက်ပြောခဲ့သလို washing your face blah blah like that right and then number 4 is what can give you grace and glow so ဒီဘယ်ဟာကကိုယ့်ကိုကြက်တည်ရှိရှိတင်းတင်းတဲတဲလေးနဲ့လှလှလေးဆွဆောက်မှုရှိရှိလှနေနိုင်လဲဆို maybe good health right good health can give you grace and glow right and then so the last question is what will be with you for a long time so ကိုနဲ့အချိန်တော်ကြာရှိနေမှာကိုနဲ့အချိန်တော်ကြာရှိနေမှာဘာလဲ that is your own face and figure right okay so I guess you can answer all these questions well okay so see you in next slide so in this slide you have to do the exercise comprehension exercise for unit 10 so look at the first exercise so you have to choose the adjective in column B that will be appropriate for the nouns in column A so ချေတို့ကဒီမှာ column A နဲ့ column B ရှိရ so you will see two column right column A and column B and then you have to match the adjective from column B with the with nouns from column A so ချေတို့က column B က adjective နဲ့ column A က noun တွေကိုတွဲပေးရမှာ for example like so number 1 is height right so height solution ချေတို့က which number should we use is that big dark fair or height or like that or maybe tall or like less red or like that right so ဒါဆိုချေတို့ကဒီ big ဆိုလို့ရှိရင်ဘယ်လိုပုံစံမျိုးနဲ့ခန္ဓာကိုယ်တိစောက်ပုံဆိုလို့ရှိရင်ဘယ်လိုစကားလုံးနဲ့တွဲသုံးမလဲ hair စပင်းဆိုလို့ရှိရင်ဘယ်လိုစကားလုံးနဲ့တွဲသုံးမလဲ shoulders ပခုံးနေထားဆိုရင်ဘယ်လိုစကားလုံးနဲ့တွဲသုံးမလဲစသဖြင့် you have to match the words in column B like adjective in column B with the noun with nouns in column A like that okay so please do yourself and then I guess you can do very well and I believe you can do very well so see you so I believe after you have studied this unit so you will get a lot of vocabularies and you will get a lot of knowledge and then you will know what does looking good means and then the importance of or like self acceptance or like that right so ကျတော့ဒီသင်ခန်းစာလေးကိုသင်ပြီးနောက်မှာသားတို့သမီးတို့အနေနဲ့ဒီသင်ခန်းစာနဲ့ပတ်သက်တဲ့ vocabulary အများကြီးရသွားမယ်လို့ယုံကြည်တယ် and then ပြီးတော့ဒီ looking good တကယ် looking good ဆိုတဲ့အဓိပ္ပာယ်ကဘာလဲတကယ် self acceptance ဆိုတာအရေးကြီးပုံကဘာလဲကိုမှရှိတဲ့ချုပ်ရင်းချက်တွေကိုပဲလိုက်ကြည့်ပြီးတော့မှစိတ်ဆင်းရဲနေမယ့်အစားဘာလို့တင်လဲကိုမှရှိတဲ့အရှိကိုအရှိအတိုင်းလက်ခံပြီးတော့မှဒီထက်ပိုကောင်းအောင်စူးစမ်းတင်လားစူးစမ်းမတင်ဘူးလားဆိုတာကိုသားတို့သမီးတို့အနေနဲ့ဒီခေါင်းထဲမှာအတွေ့အလေးတစ်ခုတော့ရသွားမယ်လို့ယုံကြည်တယ် so thank you for
for your participation, and then so and see you in next slides. Have a good day. Bye bye.